ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါဒီကနေ့ဓမ္မမိတ်ဆွေများကိုမျှဝေပေးခြင်းတဲ့ဓမ္မဘုဒ္ဓကဘာလဲဆိုလို့ရှိရင်ဘုရားတို့မင်းကွန်းတိပိကတရဆရာတော်ဖရာကြီးရဲ့သုံးမောင်ဩဝါဒတွေကိုဒီကနေ့မျှဝေပေးပါမယ်ဆရာတော်ဖရာကြီးကဗာမိန်ထားလဲဆိုရင်မောလေကြည်ပါငုံလေကြည်ပါတဲ့ဒါလေးကဘာပြောတာလဲဆိုလို့ရှိရင်ဘုရားတို့တွေနေပယ်အသီးသီးတစ်ခုခုမှာနေရာတစ်ခုခုရလာတယ်ချမ်းသာလာတယ်ခုမှစီးပွားဥစ္စာတွေတိုးတက်လာတယ်ချမ်းသာလာတယ်ဒါမှမဟုတ်နေရာရလာတယ်ဒါမှမဟုတ်အာဏာရလာတယ်ယာရုအာဏာတွေတိုးတက်လာတယ်ဒါမှမဟုတ်လေပညာတွေတအားတက်နေတယ်အသိပညာဘုဒ္ဓတွေတအားကျွယ်ဝလာပြီဆိုလို့ရှိရင်အဖြစ်လာလဲဆိုရင်တို့ပညာမှန်တွေတက်လာမယ်စီစဉ်ဥစ္စာတွေချမ်းသာတဲ့ခါမှာဒနာမှန်တွေတက်လာမယ်အဲ့တော့နေရာဒေသအသီးသီးမှာနေရာတစ်ခုခုရပြီးယာရုအာဏာတွေရလာတဲ့ခါမှာမှန်တွေတက်လာမယ်အဲ့လိုတက်လာတဲ့ခါမှာဆရာတော်ဖျားကြီးကဗာမိတ်တာဆိုအပေါ်ကိုမော့ကြည့်ပါအပေါ်ကိုမော့ကြည့်ပါဆိုတာဘာပြောတာလဲဆိုကိုကဘလောက်ပဲပညာတွေတက်နေလက်တွေဘလောက်ပဲစီစဉ်ဥစ္စာတွေရှိနေဘလောက်ပဲယာရုအာဏာတွေရှိနေအပေါ်မော့ကြည့်လိုက်တဲ့ခါမှာကိုယ့်ထက်ယာရုအာဏာရှိတဲ့သူတွေကိုတွေ့ရမယ်ကိုယ့်ထက်ပညာတက်တဲ့သူတွေကိုတွေ့ရမယ်ကိုယ့်ထက်စီစဉ်ဥစ္စာချမ်းသာနေတဲ့သူတွေကိုအများကြီးတွေ့ရနိုင်တယ်အဲ့လိုတွေ့တဲ့ခါမှာကိုယ်စိတ်ကဘာဖြစ်သွားလဲဆိုဟောအထက်မှာငါထက်ပညာတက်တဲ့သူတွေအများကြီးရှိတယ်ငါထက်အသိပညာဘုဒ္ဓကျွယ်ဝတဲ့သူတွေအများကြီးရှိတယ်ငါထက်စီစဉ်ဥစ္စာချမ်းသာတဲ့သူတွေအများကြီးရှိတယ်ငါထက်အာဏာပါဝါရှိတဲ့သူတွေအများကြီးရှိပါသေးသလားဆိုတာကိုကိုကတွေးမိလာမယ်အဲ့လိုတွေးမိလာလို့ရှိရင်ကို့မှာတက်နေတဲ့ဒီဓနမှန်တွေပညာမှန်တွေယာရုမှန်တွေဟာရောကျသွားနိုင်တယ်အဲဒါကြောင့်ဆရာတော်ဘုရားကြီးကအဲ့လိုစီစဉ်ဥစ္စာတွေချမ်းသာလာတဲ့အခါပညာတွေတက်လာတဲ့အခါယာရုအာဏာတွေရလာတဲ့အခါမှာမန်တက်လာတတ်တယ်အဲ့လိုမန်တက်လာလို့ရှိရင်အထက်ကိုမော့ကြည့်ပါလို့ပြောတာနောက်တစ်ခုကဘာလဲဆိုအောက်ကိုငုံကြည့်ပါတဲ့အောက်ကိုငုံကြည့်ပါဆိုတာကနေရာဒေသအသီးသီးမှာဦးဇင်းတို့ဒီလှုပ်လို့ရတယ်စီဝါရေးအတွက်တော်တော်ကောင်းနော်စာဝတ်နေရေးအတွက်ဦးဇင်းတို့ဒီအလုပ်လုပ်ရတယ်အဲ့တော့လူတိုင်းဟာစာဝတ်နေထိုင်ရေးအတွက်ကိုတော်တော်ကောင်းလူချင်းတူဖို့အတွက်တော်တော်ကောင်းဒီလောကထဲမှာနေထိုင်တဲ့သူတိုင်းဟာဒီစာဝတ်နေရေးဖြည့်လည်ဖို့အတွက်ကြိုးစားရတယ်နေထိုင်ရေးလည်းသူများတန်းတူနေနိုင်ထိုင်နိုင်ဖို့အတွက်ကြိုးစားရတယ်ပညာလည်းပဲသူများတိတူတက်နိုင်ဖို့အတွက်ကြိုးစားအားထုတ်ကြရတယ်အဲ့လိုကြိုးစားအားထုတ်တဲ့အခါမှာအခက်အခဲတွေအများကြီးကြုံတွေ့ရတယ်အဲ့လိုကြုံတွေ့လာတဲ့အခါမှာစိတ်ဓာတ်တွေကျတတ်ပါတယ်အဲ့လိုစိတ်ဓာတ်ကျလို့ရှိရင်နင်ဆရာတော်ဘုရားကြီးကအောက်ကိုငုံကြည့်ပါတဲ့အောက်ကိုငုံကြည့်တဲ့အခါဥဒ္ဒနတိဘာတွေ့မလဲစဉ်းစားကြည့်ပေါ့လောကမှာကိုယ့်ထက်ကိုဘလောက်ပဲဒါအခက်အခဲတွေတွေ့နေကိုယ့်ထက်အများကြီးအခက်အခဲတွေနဲ့ရှင်ဆိုင်နေရတဲ့ပုံကိုယ်ကြီးအများကြီးရှိတယ်ကိုယ့်ထက်ဆိုးတဲ့ဘဝတွေမှာကျင်လည်နေရတဲ့ကြက်စားနေရတဲ့တွေအများကြီးရှိတယ်အဲ့ဒါတွေကိုကိုကငုံကြည့်ရမယ်အဲ့တော့တခါကကုမ္ပဏီပိုင်ရှင်တယောက်ရှိတယ်သူ့ကုမ္ပဏီကလည်းပဲဒါရှုံးသွားတာပေါ့နော်ရှုံးသွားတော့သူလုံးဝကိုဆင်းရဲသွားတာအဲ့လိုဆင်းရဲသွားတဲ့အခါမှာသူစိတ်သက်ကြပြီးလမ်းမတစ်ခုပေါ်မှာသူခေါင်းအောက်ငိုင်းဆိုင်ချပြီးရှောက်လာလမ်းလျှောက်လာအဲ့ဒီချိန်ခါမှာလမ်းဘေးဝဲရတစ်ခုကနေပြီးတော့စကိတ်စီးပြီးတော့နော်ခြေထောက်နှစ်ဖက်မပါတဲ့သူတယောက်ကသူစကိတ်ကလေးစီးပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ထွက်လာတာကိုသူတွေ့လိုက်တယ်ပြီးသူနားရောက်သွားတော့လည်းပဲအဲ့ကောင်လေးတယောက်ကနှုတ်ဆက်လိုက်တယ်ဆရာကြီးနေကောင်းလားဆရာကြီးကျမ်းမာပါစေဒီလိုနှုတ်ဆက်ပြီးတော့သူကပျော်ပျော်ရွှင်ရွှင်ပဲသူနားနေပြီးစကိတ်လေးစီးပြီးအောက်ကိုလမ်းဘက်ကိုဆင်းသွားတာသူအဲ့ဒါလေးကိုကြည့်ပြီးသူစဉ်းစားတယ်ဟောတဲ့ခြေထောက်နှစ်ဖက်မပါတဲ့သူတောင်မှဘဝကိုနော်ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းပြီးတော့ခက်ခဲတဲ့ကိုရင်ဆိုင်နိုင်သေးတယ်ဆိုလို့ရှိရင်တဲ့ငါလိုခြေထောက်နှစ်ဖက်ပါတဲ့လူအင်္ဂါခြေလက်အင်္ဂါစုံတဲ့သူကဒီအခက်ခဲတွေကိုငါဘာလို့မရင်ဆိုင်နိုင်ရမှာလဲငါရှင်ဆိုင်နိုင်ရမှာပေါ့ဆိုပြီးတော့သူ့ထဲနှိမ့်ကြတဲ့သူကိုကြည့်ပြီးသူခွန်အားယူလိုက်တယ်အဲ့လိုဖြစ်သူ့ရဲ့စိတ်ဓာတ်တွေကပြန်ပြီးတော့တက်ကြွလာတယ်တက်ကြွပြီးတော့သူဒါပြန်လှည့်ပြီးတော့ဒါဘန်တစ်ခုကိုသွားတယ်နော်ပတ်စံချီတဲ့ဘန်တစ်ခုကိုသွားပြီးတော့ဒါအရင်းနှီးမြုပ်နှံဖို့အတွက်အဲ့ဘန်ကနေချီပြီးသူထပ်ပြီးတော့စီးပွားရေးကိုလုပ်တယ်ဆိုပြီးတော့ဒါဥစဉ်ဒါလေးဖတ်ဖူးတာကိုဥစဉ်ပြန်လည်မျှဝေတာပါအဲ့ကြောင့်ကိုကဘလောက်ပဲအခက်ခဲတွေရှိနေပါစေလောကမှာကိုယ့်ထက်နှိမ့်ကြနေတဲ့နှိမ့်ကြတဲ့ဘဝမျိုးမှာကျင်လည်နေရတဲ့သူတွေကျက်စားနေတဲ့သူတွေအများကြီးရှိတယ်ကိုကခြေလက်အင်္ဂါပြည့်စုံတယ်ခြေလက်အင်္ဂါမပြည့်စုံတဲ့သူတွေလောကမှာအများကြီးရှိတယ်
အဲ့တော့သူတို့မလုံနိုင်တဲ့အရာတွေကိုကလုံနိုင်တယ်သူတို့တောင်မှသူတို့ဘဝကိုသူတို့လုံနိုင်တဲ့အခန်းကဏ္ဍတစ်ခုကနေပြီးတော့သူတို့ဘဝကိုသူတို့ရက်တည်နိုင်နေဆိုရင်ကိုလိုချင်တဲ့ငါပြည့်စုံတဲ့ပုဂ္ဂိုလ်ကကိုဘဝကိုဘလို့ဘာကြောင့်မရက်တည်နိုင်ရမှာလဲဒီလိုစဉ်းစားပါအဲ့လိုစဉ်းစားမယ်တွေးမယ်ဆိုလို့ရှိရင်ကိုမှကြာနေတဲ့အဲ့ဒီစိတ်ဓာတ်တွေကပြန်ပြီးတော့ခွန်အားဖြစ်လာတယ်ပြန်ပြီးတော့ကြိုးစားချစ်စိတ်ဖြစ်ပေါ်လာတယ်ဒါကြောင့်ဆရာတော်ဘုရားကြီးကစီဝါရေးအစီအမပြေတော်၎င်းတစ်ခုခုချုပ်တဲ့ရတော်၎င်းမလို့စိတ်ဓာတ်ကြာနေတယ်ဆိုလို့ရှိရင်အောက်ကိုငုံကြည့်ပါတဲ့အောက်မှာကိုယ့်ရဲ့ဆိုးတဲ့ဘဝတွေမှာကျင်လည်နေတယ်အများကြီးရှိတာပေါ့အဲ့ဒါတွေကိုတွေ့ရင်စိတ်တက်ပြန်ပြီးတော့ခွန်အားပြန်တက်လာနိုင်တယ်ဒါကြောင့်ဆရာတော်ဘုရားကြီးကစိစဉ်ဥစ္စာတွေကြီးပွားလာလို့တိုးတက်လာလို့ချမ်းသာလာလို့ပညာတွေတအားတက်နေလို့မန်တွေတက်လာရင်တဲ့အထက်ကိုမော့ကြည့်ပါစိစဉ်ဥစ္စာတွေပြည့်စည်သွားရဲ့တော်၎င်းပညာမတက်ရဲ့တော်၎င်းအခြားအခက်အခဲတစ်ခုကကြောင့်၎င်းစိတ်တက်တွေကြာနေတယ်ဆိုရင်တော့အောက်ကိုငုံကြည့်ပါတဲ့အောက်ကိုငုံကြည့်ရင်အောက်မှာကိုယ့်ရဲ့ဆိုးတဲ့ဘဝတွေမှာကျင်လည်နေတဲ့သူကိုတွေ့ရလိမ့်မယ်အဲ့လိုတွေ့တဲ့အခါမှာကိုဒီစိတ်ဓာတ်တွေပြန်ပြီးတော့တက်ကြွလာပြီးတော့ပြန်ပြီးတော့ကြိုးစားခြင်းနဲ့စိတ်တွေဖြစ်ပေါ်လာမယ်ပေါ့ဒါကြောင့်ဓမ္မမိတ်ဆွေများအားလုံးစိစဉ်ဥစ္စာတွေကြီးပွားလာလို့တိုးတက်လာလို့လည်းမတက်ကြပါနဲ့ပညာတွေတအားတက်နေလို့လည်းမတက်ပါနဲ့အသိပညာဘုဒ္ဓတွေတအားကျွယ်ဝနေလို့လည်းမတက်ပါနဲ့အဲ့လိုမတက်လာခဲ့သည်ရှိတော့အထက်ကိုမောကြည့်လိုက်ပါအထက်ကိုမောကြည့်လိုက်တာနဲ့ကိုယ့်ထက်အသိပညာဘုဒ္ဓကျွယ်ဝတဲ့သူတွေကိုတွေ့ရလိမ့်မယ်ပညာတက်တဲ့သူတွေကိုတွေ့ရလိမ့်မယ်စိစဉ်ဥစ္စာတွေကိုယ်တည်းအများကြီးချမ်းသာတဲ့သူတွေကိုတွေ့ရပါလိမ့်မယ်နောက်စိတ်တက်တွေစီဝါရေးကြာဆင်းသွားရဲ့တော်၎င်းခက်ခဲတစ်ခုခုကြောင့်စိတ်တွေကြာနေပြီဆိုလို့ရှိရင်လည်းပဲအောက်ကိုငုံကြည့်လိုက်ပါအောက်ကိုငုံကြည့်တဲ့အခါမှာကိုယ့်ထက်ဆိုးတဲ့ဘဝတွေနော်ကိုယ့်ထက်ဆိုးတဲ့ဘဝတွေမှာချင်းလျက်တဲ့သူတွေအများကြီးကိုတွေ့ရပါလိမ့်မယ်အဲ့လိုတွေ့တဲ့အခါမှာသူတို့ဟာငါ့ထက်ပိုဆိုးပါလားငါလိုချင်တဲ့ငါပြည့်စုံတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်ကစိတ်တက်ကြနေဘယ်ကောင်းမလဲဆိုပြီးတော့အဲ့ဒီအတွေးတွေနဲ့ကိုယ့်ဘဝကိုပြန်လဲပြီးတော့ဒါစိတ်တက်ခွန်အားဖြစ်အောင်ပြန်လဲတိဆောက်ပါဒါကြောင့်ဓမ္မမိတ်ဆွေများအားလုံးနော်အထက်ကိုလည်းမော့ကြည့်နိုင်အောင်တတိထားပါအောက်ကိုလည်းငုံကြည့်ပြအောင်ငုံကြည့်ပါအဲ့ဒါဆိုလို့ရှိရင်ကိုယ်စိတ်တက်ကတည်ငြိမ်အေးချမ်းပြီးတော့နော်ဘဝတစ်ခုကိုဖြောင်းဖြောင်းတန်တန်ရှောင်လင်းနိုင်လိမ့်မယ်လို့ဦးဇင်းကတော့မြင်ပါတယ်ဓမ္မမိတ်ဆွေများအားလုံးကိုယ်စိတ်နဲ့ဘုရားကျမ်းမှာချမ်းသာကြပါစေ